ရာစီရိုးပိုင်တီ MES Scientist နဲ့အစီအကျူအားတောင်းပန်15ခုဖြင့်ဦးစီးထူထောင်လာပြီး CEO and Principal ဖြစ်တာဝန်ယူထားပြီးအင်္ဂလန်နိုင်ငံတက္ကသိုလ်များနဲ့ဆက်ဆံရဲ Certificate တင်နှံများ UK Diploma တင်နှံများကိုသင်စားပေးခဲ့ပြီးဝိရမောင်နယ်ပေါင်း3000ကျော်ကိုမွေးထုတ်ပေးခဲ့ကမြန်မာနိုင်ငံအနှံ့မြို့ပေါင်း30ကျော်သို့တင်နှံများဖွင့်လှစ်ပေးနိုင်ခဲ့ပြီဖြစ်ပါတယ်ရာဇဝင်ပိုင်းတွင်စင်ကာပူနိုင်ငံတွင်စီးပွားရေးဖြင့်ကြောင်းပြီးထားပြီးကမ္ဘာနံပါတ်၈ Tony Robbins တင်နှံများခေါင်းဆောင်မှုဂူရိုကြီး Jeffrey Maxwell တင်နှံများကမ္ဘာကျော်ဖစ်နစ်ကိုလာစီးပွားရေးတင်နှံများနဲ့မီလီယံမိုင်းစောစွေတိတင်နှံများကိုစင်ကာပူ၊ထိုင်းနှင့်ပြည်တွင်းစီးပွားသို့လေ့လာတင်စားခဲ့ပါတယ်။ဒီရာဇဝင်ပိုင်းတွင်တုံညာဘဝမှာစိုးစားခဲ့ပြီးအသက်30အရွယ်မှာ1မီလီယံသိန်းမှ1000တန်သော MES ဆိုင်လုပ်ငန်းစုကိုဦးဆောင်ထူထောင်ခဲ့ခြင်းဖြစ်ပြီးမြန်မာနိုင်ငံအနှံ့မှာသောင်းခွင့်များစွာဖြင့်စော်ဦးတီခင်ဦးဆောင်အောင်မြင်ခဲ့သူတို့လူသိများပြီး Nation Voice Speaker အဖြစ်လူပေါင်း5000ကျော်သို့ဟောပြောပေးနိုင်ခဲ့ပြီးအောင်မြင်နေတဲ့လူငယ်ကောင်းဆောင်အဖြစ်ဖြစ်ပါတယ်။ဆရာစင်ကျိုးပါကြီးခင်ဇာ I was I can ဘာဖြစ်မနေလို့ရင်လုံနိုင်ပါတယ်။အားလုံးပဲမင်္ဂလာပါ။အားလုံးပဲမင်္ဂလာပါ။လူတိုင်းလူတိုင်းကို့ဘဝရဲ့အကြီးမားဆုံးရည်မှန်းချက်တစ်ခုအောင်မြင်ဖို့အတွက်ဘလို့စူးစမ်းနိုင်မလဲနီလန်းရှာဖွေနေတယ်ဆိုရင်ဒီဗီဒီယိုကြည့်ပါလူတိုင်းမှာအကြီးမားဆုံးအိမ်မက်တစ်ခုလူတိုင်းလူတိုင်းကိုယ်စီရှိကြလိမ့်မယ်အဲ့ဒီအကြီးမားဆုံးအိမ်မက်တစ်ခုကိုကိုဘလို့ဖန်နီးရယူပြီးတော့နော်ကြီးပွားတိုးတက်အောင်မြောင်ယူစားနိုင်မလဲဆရာဒီနေ့နီလန်းကောင်းတစ်ခုပေးချင်ပါတယ်ဟုတ်ပြီအဲ့တော့အရင်ဆုံးနော်အဲ့ဒီဗီဒီယိုထပ်ခါကြည့်ပါဖြစ်နိုင်တလားတစ်ခါလောက်ပြန်ကြည့်အဲ့တော့အရင်ဆုံးကိုယ့်ရဲ့တိကျတဲ့ရည်မှန်းချက်ပနိုင်ဆိုတာဘာလဲရှာရေးပါနော်စိတ်ထဲမှာပုံဖော်ကြည့်ပါချရေးပါဆွဲဆွဲမြင်းမြင်းအဲ့ဒါကိုတစိတ်ထဲထားပါအဲ့တော့ဒီနေ့အခုဆီယံစင်ဗီဒီယိုကိုနားထောင်နေတဲ့အခါမှာကြည့်ရှုအားယူနေတဲ့အခါမှာလည်းအဲ့ဒီရည်မှန်းချက်အတွက်နော်တစိတ်တီးထားပြီးတော့တကယ့်ကိုဆရုပ်နော်အပြည့်နဲ့အခုရည်မှန်းချက်ကိုယုံကြည်မှုအပြည့်နဲ့ဒီဗီဒီယိုကြည့်ပါဟုတ်ပြီနော်အဲ့တော့လူတိုင်းရည်မှန်းချက်ကိုစီရှိကြလိမ့်မယ်ဟုတ်ပြီအဲ့တော့ဆရာအတွေ့အကြုံကိုဥစွာလေးပြန်ပြီးတော့ story telling လေဆရာဘလို့ကြိုးစားခဲ့တယ်ရည်မှန်းချက်တစ်ခုပြေဝအောင်မြောင်ဆိုတော့အဲ့တော့အရင်ဆုံးအားလုံးမှာကိုယ့်ရည်မှန်းချက်တစ်ခုကိုကြိုးစားတဲ့အခါမှာနော်ဒါလေးကနေဆရုပ်စတင်ပြီးတော့အားလုံးကိုအားပေးခြင်းပါအားလုံးအားပေးပါလေဥစွာဟုတ်ပြီအဲ့တော့အရင်ဆုံးကိုယ့်ရဲ့ရည်မှန်းချက်ပန်းနိုင်တစ်ခုအောင်မြင်ခဲ့ပြီးသားပုံကိုယ်တွေကိုအားကြအတူယူပါကိုယ့်ရဲ့ role model ကိုထားပါအာဆရာ2018မှာဒီ formula ကိုစတင်သုံးပါတယ်2018เนาะ2018လောက်မှာစပြီးတော့အဲဒီနီလန်းတွေကိုဆရုကဘာမှာဆရုအောင်မြင်တဲ့သူတွေကြီးပွားတိုးတက်အောင်မြင်တဲ့သူတွေသုံးတဲ့နီလန်းကောင်းတွေကိုစပြီးတော့ဆရုဂျင်သုံးမှာเนาะအဲ့တော့လူတိုင်းနဲ့ဂျင်သုံးမှာကိုဘွားမှာအောင်မြင်ကယ်ပြီးသားပုံကိုတွေเนาะကိုအားကြတူတဲ့ပုံကိုတွေကိုအဲ့လိုကိုကအလဲမှာထားပြီးတော့ဘေးမှာဒီအောင်မြင်တဲ့ပုံကိုတွေကိုဝင်းရံအားထားတဲ့ကဲ့သို့ကိုကိုဓာတ်သဘောအားဖြင့်ဥစွာလေးနော်ကိုကကိုအောင်မြင်မှုခီးကိုတွားတဲ့အခါမှာဒီလိုဓာတ်သဘောရကူးပြီးတော့ကိုရဲ့မဟာခွန်အားကြီးကိုရယူရမှာဖြစ်ပါတယ်အဲ့ဒါနံပါတ်1ယူရမယ်နော်နော်အောင်မြင်ဖို့အတွက်ဆိုတာယူနေမှရယူရမယ်ထူရမယ်ဥရမယ်တဲ့နော်အဲ့တော့ယူမှရနော်ယူမှရမယ်သူများမလုပ်ထားတယ်လို့နော်သူများနဲ့မတူအောင်ယူတွတ်တွတ်ဖန်တီးရမယ်ဆိုတော့နံပါတ်1ကဆိုလိုအားဖြင့်ကိုအောင်မြင်ခဲ့ပြီးသားသူတယောက်ကိုအဲ့တော့အားကြအတူယူရဆရုရိုးမော်ဒယ်ထားပြီးတော့ဒီလိုချူးစားပါဒါနံပါတ်1ဟောဒီကနေစပြီးတော့ဆရုအဖြစ်ဒါကြီးဝတ်တိုးတဲ့အောင်မြင်ဖို့အတွက်နီလန်းကောင်းတစ်ခုကိုဆရာအတွေ့အကြုံမျှဝေအားပေးလို့ပါနောက်နံပါတ်2ကကိုဖြစ်ရှင်တဲ့တီးကြတဲ့ရည်မှန်းချက်ပန်းနိုင်တစ်ခုကိုတိတိကျကျနော်ရေးထားပါတိတိကျကျဒီရာနဲ့ပတ်သက်ပြီးတစိတ်တီးထားပါဟုတ်ပြီ for example အာဆရာ3နှစ်အတွင်းမီလီယံနာ business ဖြစ်အောင်လုပ်ခဲ့အသိအတောင်းပြည့်အောင်ရှာတယ်ယူတို့ဆိုဖန်တီးခဲ့စားတယ်ဒီစိတ်သွားတယ်ဒီစိတ်အဲ3-4နှစ်လောက်အဲ့တစိတ်ပဲရှိတယ်အဲဒေါ်လာ1 million business leader နော်အဲ့တော့အဲ့လိုမျိုးယူတို့ဆိုကြိုးစားရင်ဖြစ်ကိုဖြစ်တယ်နော်အဲ့လိုမျိုးဆရုကတစိတ်တီးထားပြီးတော့ကြိုးစားပါတနေ့လဲအဲ့ဒါပဲကြည့်ခုနဆရုပြောတဲ့နော်ကိုအားကြတဲ့အတူယူတဲ့လူတွေကိုကြည့်ပါနော်ပြီးရင်ကိုနော်တကယ်အောင်မြင်နေတယ်လို့အဲ့ဒီလိုစိတ်ထားပြီးတော့မှကိုဖြစ်ရှင်တဲ့အဲ့ဒီအိမ်မက်တစ်ခုလေးကိုပဲနေတိုင်းနေတိုင်းထုံမှန်းပြီးတော့ကြိုးစားပါနောက်တစ်ခုကအဲ့ဒီကိုအိမ်မက်ကိုလည်းရောက်နိုင်တဲ့နီလန်းကောင်းနေအကြံဉာဏ်နေပေါ်ရင်လည်း idea ဘုတ်တစ်ခုထားပါငါအဲ့ဒီနီလန်းကိုရောက်ဖို့အတွက်ဘာလုပ်မလဲဘာလုပ်မလဲဘာလုပ်မလဲနေတိုင်းနေတိုင်းနေတိုင်းရေးပါလုပ်ပါရေးပါလုပ်ပါရေးပါလုပ်ပါဟုတ်ပြီနော်
တကယ်ကိုအတွေးခေါ်ကောင်းတွေထွက်တဲ့အချိန်မှာလဲစီမံကိန်းတွေရှာရေးပါဘာလုပ်မဲဘာလုပ်မဲဘာလုပ်မဲဆိုတော့အဲ့ဒီလိုမျိုးနီလန်းကောင်းနေနဲ့ကြိုးစားရင်နော်၃နှစ်လောက်ပြည့်တဲ့အချိန်မှာဆရာအတွေ့အကြုံကတော့နော်၃နှစ်လောက်ပြည့်တဲ့အချိန်မှာဆုံးတထွင်မဂ္ဂဇင်းကနေပြီးတော့ဆရာဟုတ်နော်အဲ့ဒီဂုံပြုတ်နော်အဲဖော်ပြတဲ့အထိအာဆယ်လိုလဲ၃နှစ်လောက်အထိမှာကိုယ်ရေမှန်းချက်တစ်ခုအပြင်းပြာဆုံးဖြစ်ရှင်တဲ့ရေမှန်းချက်တစ်ခုသည်အောင်မြင်ခဲ့တယ်ဆိုတော့ဥစွာလေးအာဆရာ story telling နဲ့အားလုံးကိုဥစွာတာတကပြုရေးအားပေးပါတယ်အဲ့တော့ဟုတ်ပြီအဲ့တော့ဒီနီလန်းကောင်းနေရရှိပြီဆိုရင်မလုပ်ရမလဲအားလုံးလူတိုင်းလူတိုင်းကိုယ်ရည်မှန်းချက်ကိုတိတိကျကျပြန်ရေးဒါနံပါတ်1ရေးတော့နော်အဲ့ဒီဗီဒီယိုကြည့်ပြီးတော့မလုပ်ရမလဲကိုယ်ရည်မှန်းချက်တစ်ခုတိတိကျကျပြန်ရေးမယ်ပြီးရင်ကိုအားကြတွေ့ယူတဲ့သူတွေအားလုံးကိုဒီလိုမျိုးစရိုအားဖြင့်လုပ်ပြီးတော့နေတိုင်းကိုမြင်လို့ရတဲ့နေရာမှာနော်စရိုအားဖြင့်အဲ့မှာမြင်မယ်နေတိုင်းတက်ယူမယ်ကူးမယ်တို့ရဲ့အတန်နေနားထောင်မယ်တို့ရဲ့နေလန်းတွေအတူယူမယ်ကြိုးစားမယ်ဆိုရင်ဖြစ်ကိုဖြစ်ပါတယ်ဒါကြောင့်ဆရာတော်အားပေးချင်တာစကားလုံးလေးတစ်လုံးပဲ why we give back ဘာကြောင့်ကျွန်တော်တို့ကအရှုံးပေးရမှာလဲနော် we must do it we can do it မဖြစ်မနေလုပ်မယ်ဆိုရင်ဖြစ်ကိုဖြစ်နိုင် why we give back ဘာကြောင့်ကျွန်တော်တို့ကအရှုံးပေးရ we must do it we can do it မဖြစ်မနေလုပ်မယ်ဆိုရင်လုပ်ကိုလုပ်နိုင်အဲ့စိတ်ထားပြီးတော့ကိုဖြစ်ရှင်တဲ့အရာကို you တို့တို့နော် accountable for ဆောင်ရွက်ပါအဲဒါလေးကိုဥစွာဆရာအနေနဲ့အားလုံးကိုလေးစားဆိုတာလူငယ်များကိုအားပေးချင်ပါတယ်။အဲလူငယ်များအနာဂတ်မှာကိုယ်ပိုင်စီးပွားရေးတစ်ခုလုပ်ပြီးတော့နော်ရှမ်းသာအောင်မြင်လို့တဲ့မီလီယံနာဘစ်နက်တစ်ခုကိုဥဆောင်လို့တဲ့ဆိုရင်ဒေါ်လာ1 million business leader program ကိုဆရာအားလုံးနဲ့အတူကြိုးပမ်းပေးသွားဖို့ရှိပါတယ်။အချိန်ယူပြီးတော့အားလုံးကိုတဦးချင်းစီဆရာအကြံပေးမယ်။ဆရာသွားတဲ့တိုင်းဒေသတွေနဲ့ပတ်သက်ပြီးတော့ like ခွင့်ပေးမယ်။နော်စီးပွားရေးအဆက်အသွယ်တွေလုပ်ပေးမယ်။အတွေ့အကြုံတွေဆရာတို့မျှဝေပေးမယ်။လက်တွေ့ဆရု business လောကကိုဆရုအဖြစ်เนาะစီးပွားရေးလောကဆိုတာကိုအတွေ့အကြုံတွေเนาะအဆက်အသွယ်တွေအဲနှိပေးလမ်းပြမှုတွေနဲ့သူလက်တွဲခွန်မယ်ဆိုရင်လူငယ်တွေအတွက်เนาะအထောက်ပံ့တစ်ခုဖြစ်လိမ့်မယ်လို့ဆရာတို့ယုံကြည်ပြီးတော့ဒီ program ကိုအဲဆရာဆောင်ရွက်ပေးခြင်းဖြစ်ပါတယ်ဒါကြောင့်လူငယ်များအနာဂတ်မှာကိုယ်ပိုင်စီးပွားရေးလုပ်ပြီးတော့အောင်မြင်တဲ့ millionaire business leader တဦးဖြစ်လို့လင်အဆရာဆဲနဲ့အတူဆက်သွယ်ပါဒါလေးစားစွာဆရာအနေနဲ့ဒီနေ့အားလုံးကိုအဲဖိတ်ခေါ်ပြီးတော့ဆရာဒီပရိုဂရမ်လေးကိုအဲဆောင်ရွက်ပေးသွားမှာဖြစ်တဲ့အကြောင်းအဲတင်ကောင်းပါလိုက်လို့ပါတယ်လူငယ်မီလီယံနာစီးပွားရေးခေါင်းဆောင်များမွေးမြူဖို့ဆရာအနေနဲ့အစင်းသက်မှာပဲအားလုံးလည်းပဲကိုယ့်ရည်မှန်းချက်ကိုအကောင့်ထဲပို့ဖို့အစင်းသက်ဖြစ်တယ်ဆိုရင်ဆရာနဲ့တူတူလက်တွဲပြီးတော့ဒီပရိုဂရမ်မှာပါဝင်ဖို့ဆရာအနေနဲ့လေးစားစွာဖိတ်ခေါ်ပါတယ်အားလုံးပဲအနာဂတ်မှာနော် we must to it နော်ဒေါ်လာ1 million business leader နော်ဒေါ်လာ1 million မီလီယံနဲ့ရှိတဲ့စီဝိုင်းခေါင်းဆောင်တယောက်ဖြစ်အောင်မဖြစ်မနေလုပ်မဲ့လူငယ်များဝက်ကမ်းပါနော်ဝက်ကမ်း from future millionaire business leader များကိုဆရာအနေနဲ့လေးစားရှိခင်ဆိုတာကျူဆိုရင်ဆရာ program ကနေမှတစင်အားလုံးကိုဒီနေ့မိတ်ဆက်ပေးရင်ဖြစ်အဲ့တော့အနာဂတ်မှာဆရာနဲ့အတူတူအဲဆရာတို့တွေ့ကြမှာဖြစ်ပါတယ်အဲ့တော့အသေးစိတ်သိရှိလို့ရင်ဆရာကို messenger နဲ့ဆက်သွယ်ထားလို့ရပါတယ်အခုဆရာတို့ကျောင်းဖုန်းနံပါတ်တရားနေမှတစင်အဲဆက်သွယ်ထားလို့ရမှာဖြစ်ပါတယ်အဲဆရာအသေးစိတ် program လေးတွေကိုဆရာတို့ပြန်ပြီးတော့မှအားလုံးကိုအဲဆွေးနွေးဖိတ်ခေါ်ပြီးတော့အဲဆရာတို့အားလုံးနဲ့အတူတူအဲကျူစာသွားကြမှာဖြစ်တဲ့အကြောင်းတင်းငောင်းပိုင်းဖြစ်အဲ့တော့အားလုံးအောင်မြင်တိုးတက်နိုင်ကြပါစေ we can do a business leader အားလုံးကျေးဇူးများကြီးတင်ပါတယ်နော်အောင်မြင်တဲ့စီးပွားရေးကောင်းဆောင်များမဖြစ်မနေအဲကျူစာကြပါကျေးဇူးများကြီးတင်ပါတယ် thank you ပါ thank you